Okay မင်္ဂလာပါကျွန်တော်တို့ serious computer ကနေပြန်လည်ကြိုဆိုပါတယ်ဟုတ်ပြီကျွန်တော်တို့ဒီခေါက်မှာကျွန်တော်တို့ scratch game လေးတွေကိုအမှန်ကန်ဝင်ကြတော့မယ်ဝင်ပြီးတော့ကျွန်တော်တို့ project တစ်ခုဘယ်လိုအစားဆုံးလုပ်မလဲဆိုတာကိုကြည့်မယ်ဟုတ်လား dance party ဆိုတဲ့ activity လေးနဲ့ကျွန်တော်တို့လေ့လာကြည့်မယ် okay ဒီကောင်ကိုကျွန်တော်တို့ tablet တွေမှာဆိုရင်တစ်ချက်ဖွင့်လိုက်ဒီမှာဆိုရင်တော့နှစ်ချက်တော့ဖွင့်လိုက်ခဏဆောင်ပေးပါဒါကွန်ပျူတာနဲ့ချိတ်ထားလို့နည်းနည်းလေးချင်နေအောင်ဖြစ်နေတာပုံမှန်ဖုန်း tablet ဆိုရင်တော့ ပလောက်ဆိုတန်းတက်လာမှာနော်အားလေးနည်းနည်းဆောင်ပေးဒီမှာဆိုမြင်နေရတဲ့ setting ဒီမှာ question mark ဒီမှာ home setting ကတော့ကျွန်တော်တို့ language change နဲ့ setting ပဲပါမယ်ဒီ question mark ကတော့ကိုကဒီ scratch နဲ့ပတ်သက်ပြီးတော့သူ့ရဲ့အကြောင်းလေးတွေသူ့ရဲ့ manual လေးတွေကျွန်တော်တို့ပါတယ်ဟိုလေ့လာမယ်ဆိုဝင်လေ့လာလို့ရတယ်ကျွန်တော်တို့ဒီမှာသင်ခန်းစာစတင်တော့မှာဖြစ်တဲ့အတွက် home လေးတွေကိုကျွန်တော်တို့ဝင်လိုက်မယ် home လေးတွေကိုဝင်လိုက်မယ် project အသစ်ဆောက်မှာဖြစ်တဲ့အတွက် home လေးတွေကိုဝင်လိုက်မယ် okay ဝင်လိုက်တဲ့နဲ့မြင်ရတဲ့မျက်နှာပြင်ကိုကြည့် plus sign လေးနဲ့နောက်ကသူက low level project လေးတွေသူကဒီမှာအဆင့်တိုင်းပြဟုတ်နော်ကိုကဒီ gain တွေကိုတစ်ခါမှမဝင်ဘူးသေးဘူးတစ်ခါမှလည်း project မဆောက်ဘူးဆိုရင်ဒီနားမှာဘာပဲပြမလဲဆိုရင် plus sign လေးတစ်ခုပဲပြမယ် okay အဲ့တော့ကျွန်တော်တို့ဒီမှာ plus sign လို့ကျွန်တော်တို့နှိပ်လိုက်မယ်အိုးတွေ့လား welcome to scratch editor ပေါ့နော်ဒီ window မိတ်မယ်ဟုတ်လား scratch editor နဲ့ကျွန်တော်တို့ကြိုးဆိုပါတယ်ဗျာကြည့်မယ်ဒီနေ့မှာဘာတွေပါမလဲဆိုရင်ကိုလို့သမျှဟုတ်လား scratch project တိုင်းဒီဖွင့်လိုက်တိုင်းဘာလေးနဲ့စလဲကြောင်လေးနဲ့စ every scratch project ပေါ့နော်ဒီကြောင်လေးကိုကျွန်တော်တို့စတင်ပြီးတော့သင်ကြားပေးမယ်ပြီးမှကိုကြိုက်တဲ့ညံစွမ်းရှိသလိုကုန်စလုပ်လို့ရပြီကလေးဆိုရင်လည်းကိုကနီးလေးနဲ့နည်းနည်းလေးသင်ကြားပေးတာနဲ့ကလေးကသူဥဆောင်သွားလိမ့်မယ်သူအုံနှောင်းနဲ့သူဥဆောင်သွားလိမ့်မယ် okay မလားဒါခုဒီကြနေတဲ့ window ပုံစံတွေရွှေ့ရပြူရတာတွေကကျွန်တော်တကယ်လက်တွေ့မှာ project ရေးသလိုပဲကျွန်တော် computer software project ရေးတယ်ဆို IDE တွေနဲ့ရေးရတယ်အဲ့လိုပဲ IDE သဘောတရားနဲ့အနည်းဆက်ဆုံးပေါ့နော်ကလေးတွေကိုပါလုပ်ပေးရတယ်မိတ်ဆက်ပေးတာအဲ့တော့ကျွန်တော်တို့လည်းဒီ scratch ရဲ့အခေါ်လေးကိုကျွန်တော်တို့စတင်မိတ်ဆက်ပေးမယ်ဒီဟွာလေးတဲ့ဟုတ်ပါနော်မတွေ့လားကြောင်လေးရှိနေတဲ့၄တောင်လေးကျွန်တော်တို့လုံးသမျှကျွန်တော်တို့ညွှန်ကြားသမျှဒီမှာလှုပ်ရှားမှုတွေကိုပြန်ပြမယ့်ဟာလေးကိုဘာလို့ခေါ်လဲဆိုဒီကောင်လေးကို state လို့ခေါ်တယ်ဟုတ်နော် state ဆိုတော့ကျွန်တော်တို့အပြင်မှာလည်းသုံးပါတယ်ဟွာဇက်ပွဲတွေမှာဆိုရင်ဇက်ခုံပါ state ခုံလို့သုံးတယ်လေ okay အဲ့ဒီလိုပေါ့ဒီမှာလည်းကားပြသုံးတော့ခံမဲ့ကိုလုံးသမျှတွေကိုဒီမှာလာပြီးတော့ပြန်မြင်နေရမယ့်ဟာကို state လို့ခေါ်မယ်ပြီးရင်ဒီအကြောင်းဟုတ်နော်ဒီအကြောင်းလို့ဘာလို့ခေါ်မလဲ plate နော် plate လို့ခေါ်မယ် plate ဆိုတာဒီညွှန်ကြားချက်တွေကနေပဲကျွန်တော်တို့ကြောင်နေပါတွေကိုရွေးအောင်လုပ်မယ်စကားပြောအောင်လုပ်မယ်အစားအရွယ်ကြီးအောင်လုပ်မယ်ပုံအောင်လုပ်မယ်programming block တွေဒီမှာရေးမယ် okay မလားဟုတ်ပြီကျွန်တော်ဒီအဖြူသားလေးကိုကျွန်တော်တို့ဘာလို့ခေါ်မလဲဆိုရင် programming area လို့ခေါ်တယ်ဟုတ်နော်ဒီသုံးခုအရင်မှတ်ထားပြီနော် state plate programming area okay ကဲကျွန်တော်တို့ဒီ programming area ကိုစသုံးကြည့်မယ်ဗျာဒီမှာ character တစ်ခုဒါ character window လို့ခေါ်မှာနော်ဒါ character ဒီမှာ character လေးကြောင်လေးကိုကျွန်တော်တို့ညွှန်ကြားမယ်ကြောင်လေးကိုကျွန်တော်ရှေ့ရွေ့အောင်လုပ်မယ်ဟောဒီ block လေးကိုဒီကနေလက်လေးနဲ့ဖိပြီးတော့ဒီ programming area တွေကိုဆွဲထည့်လိုက်တစ်ချက်နဲ့ကြည့်လိုက်ဟောကြောင်လေးတစ်ချက်ပါတော့ရွေ့သွားတယ်ဒါပဲဟုတ်နော်ဒီ block တွေကနေပြီးတော့တွဲဆက်ညွှန်ကြားဟုတ်နော်ပေါင်းဆက်ပြီးတော့လှုပ်လိုက်တဲ့ဟာကိုဘာလို့ခေါ်လဲလဲ script လို့ခေါ်တာဒီ programming area မှာကျွန်တော်တို့ဟိုရွှေ့ဒီရွှေ့ဟိုကနေဒီကနေချိတ်ဆက်စေခိုင်းတာဘာလို့ခေါ်လဲ script လို့ခေါ်မှာကဲကျွန်တော်ဒါကိုလောလောဆယ်ဟိုလုပ်ကြည့်လိုက်မယ်ကြောင်းကျွန်တော်နှစ်စာကြီးမယ်ဆိုရင် site ကြီးလိုက်မယ်ဟုတ်နော်ကြောင်း site ကြီးမယ်ပြီးရင်ကျွန်တော်အတန်လေးသွင်းလိုက်အောင်ပဲဗျာညောင်တန်လေးပါတော့ယောဟုတ်နော်ဒါလေးကိုရေးလိုက်မယ်ကလေးတင်ရတာလည်းအယူကြတယ်ဟုတ်ပြီဒါဘာတန်လုပ်လို့ရရင်တော့ကျွန်တော်ဒီမှာနမူနာအနေနဲ့ပြကဲအဲ့တော့ဒီလို၃ခုတန်လေးတွေ့လားပြီးရင်ကျွန်တော်နေဦးပြတခါတည်းဒီကောင်ကိုသူ့နေရာသူပြန်ရွေ့တော့ကျွန်တော်ဒါလေးကိုထားလိုက်အောင်မယ်ဟုတ်ပြီနော်ပြီးရင်ဒီ block တွေအကြောင်းကျွန်တော်အသေးသေးလာမယ်နော်သေးလာမယ်ပြီးရင်သူဟိုဖြစ်အောင်ကျွန်တော်အလံပြားလေးထည့်လိုက်မယ်ကဲဒီလို၃ခုဒီလိုလေးဆွဲထည့်လိုက်တာပါဒီတစ်ခုလုံးကိုဘာလို့ခေါ်လဲဒီမှာဒီလိုတွဲရလေနော်ဟိုဆွဲတယ်ဒီဆွဲတယ်ဟိုဟာလို့ဒါလို့စေခိုင်းထားတာလို့ကျွန်တော်တို့ဘာလို့ခေါ်လဲ script လို့ခေါ်တယ်ဒီ script တွေပေါင်းပြီးတော့ပဲဒီကောင်တွေဘာဖြစ်လာလဲဆိုအသက်ဝင်လာတွေ့လားကျွန်တော်ဒါလေးတစ်ချက်နဲ့ကြည့်မနော်ဒီကောင်ရဲ့ကိုပေးထားတဲ့ script ကို run ကြည့်မယ်ဒါလေးကိုတစ်ချက်နဲ့ကြည့်လိုက်ကြိုက်တဲ့ block ကိုနှိပ်လိုက်အဲ့ဒါမသိတာနော်တွေ့လားတခုပြီးတခု highlight လေးသူပြသွားဟုတ်နော် okay မနော် okay ကြည့်ဆိုကျွန်တော်တို့ဒီ congratulation ပေါ့နော်ဒီအား project ကိုစာဆုံးလုပ်ပြီးသွားပြီ okay မနော်